မင်္ဂလာပါရှင်ဆရာမောင်ပေါ်ထွန်းဘာသာပြန်ရေးသားထားတဲ့ဆရာဝန်မ3ယောက်ဆိုတဲ့စာအုပ်ကလေးကိုအပိုင်းကိုအနေနဲ့တင်ဆက်ပေးပါရစေရှင်ဒေါက်တာအစ္စလာသည်ဟန်နီနှင့်တွဲလို့ဖို့ထက်မှန်မျှော်လင့်နေသည်ဟန်နီ၏အကြီးအချင်းမပြေဝမှုကိုသူခွင့်လွတ်သည်အမှန်ကတော့ဟန်နီကသူ့ကိုသဘောကျနေသည့်အတွက်သူကကျေနပ်နေခြင်းဖြစ်၏သို့တော်လည်းယခုတကြိမ်ထက်၍ရောင်းလဲသည့်အခါမှာတော့ဟန်နီသည်အခြားသူတွေနောက်ဆုံးမှသာလိုက်ပါနေသည်ဒေါက်တာအစ္စလာ၏မိခိုးတွေကိုလုံးဝဝင်ဖြည့်ခြင်းမပြုရောင်းလဲပြီးနောက်နိုင်ရီဝက်ခန့်အကြာတွင်ဒေါက်တာအစ္စလာသည်ဆေးရုံအုပ်ကြီးဒေါက်တာဝါလိ၏ရုံးခန်းထဲဝင်လာသည်ဆိုဘာပြဿနာရှိလို့လဲဒေါက်တာဟန်နီတက်ကိစ္စပါဒေါက်တာဝါလိအံ့ဩသွားဟန်ဖြင့်ဒေါက်တာတက်ကိစ္စဟုတ်လားဘယ်နဲ့သူကအကောင်းဆုံးထောက်ခံချက်ရထားတဲ့လူပဲအဲ့ဒါကြောင့်ကျွန်တော်အံ့ဩနေတာပေါ့တခြားလက်ထောက်ဆရာဝန်တချို့စီကတိုင်စာတွေကျွန်တော်ရထားတယ်ဒီကလေးမကလူနာတွေကိုတလွဲယောဂါဖော်ထုတ်နေတယ်အမားကြီးတွေကျူးလွန်နေတယ်ဘယ်လိုဖြစ်နေလဲဆိုတာကျွန်တော်မစဉ်းစားတတ်အောင်ပဲကျုပ်လည်းနားမလည်သလောက်ပဲသူကစေချောင်းအကောင်းစားတက်လာတဲ့သူလေဆရာအနေနဲ့အဲ့ဒီဆေးချောင်းကျောင်းအုပ်ကြီးကိုဖုံးဆက်ကြည့်ဖို့ကောင်းတယ်။သူကဂျင်ပီယာဆင်လေး။သဘောကောင်းပါတယ်။ကျုပ်သူစီဆက်ကြည့်မယ်။မိနစ်အနည်းငယ်အကြာတွင်ဝါလိနှင့်ဂျင်ပီယာဆင်တို့ဖုံးအဆက်အသွယ်ရသည်။ပဋိတန္တာရစကားတွေပြောဆိုပြီးနောက်ဝါလိကပြောသည်ပတီလူတက်အကြောင်းပြောရှင်လို့ပါ။ဘာပြောမလို့ပါလဲ။သူနဲ့ပတ်သက်လို့ပြဿနာနည်းနည်းရှိနေတယ်ချင်း။ခမားရဲ့ထောက်ခံချက်နဲ့ကျွန်တော်တို့ကသူ့ကိုလက်ခံခဲ့တာပါ။ဟုတ်ပါတယ်။ခမားရဲ့ထောက်ခံချက်အခုကျွန်တော်ရှေ့မှာရှိနေတယ်။အဲ့ဒီထဲမှာအတော်ဆုံးကျောင်းသူအဖြစ်ထောက်ခံထားတယ်။မှန်ပါတယ်။စေပညာလောကအတွက်ဂုံယူစရာလို့လဲဆိုထားတယ်ဟုတ်ကဲ့အဲ့ဒီအချက်လက်တွေနဲ့ပတ်သက်လို့ခမားအနေနဲ့နည်းနည်းလေးမှတန်တရားမဝင်မိဘူးလားမဝင်မိပါဘူးလုံးဝမဝင်မိပါဘူးဒါပေမဲ့တခုတော့ရှိတယ်သူနည်းနည်းစိတ်လှရှားနေတာဖြစ်ပါလိမ့်မယ်ဒီကလေးမကတိတ်ပြီးစိတ်လှရှားလွယ်တယ်တိတ်ပြီးစိတ်ထိခိုက်လွယ်တယ်သူ့ကိုတိခံပြီးစောင့်ကြည့်ပါအခွင့်အရေးသာပေးကြည့်ပါသူတော်တာတွေ့ရပါလိမ့်မယ်အခုလိုပြောပြတာကျေးဇူးတင်ပါတယ်ချင်းဒါပေမဲ့ကျွန်တော်တို့ကလည်းသူရနိုင်သမျှအခွင့်အရေးကိုပေးကြည့်ပြီးပါပြီဒါပေမဲ့မဟုတ်သေးလိုင်းပြတ်သွားသည်ဂျင်ပီယာစင်သည်သူလွတ်ခဲ့မိတာတွေအတွက်သူကိုယ်သူအကြီးအကျယ်ယွံမုံနေမိလေသည်ဒါပေမဲ့ငါမိမနဲ့ငါကလေးတွေကိုငါဘယ်တော့မှမမေ့ပါဘူးဟန်နီတက်သည်ရီမန်းချက်ကြီးမားလွန်သောမိသားစုမှမွေးဖွားလာခြင်းမှကန့်စိုးသည်ဟုဆိုနိုင်၏ရုပ်ချောသောသူ့အဖေသည်တင်နက်စီပြည်နယ်မင်းဖစ်မြို့မှာကွန်ပျူတာကုမ္ပဏီကြီးတစ်ခုကိုတည်ထောင်သူနှင့်ဥက္ကဋ္ဌဖြစ်သည်ချစ်စရာကောင်းသောသူ့အမေကတော့မျိုးဗီဇာသိပ္ပံပညာရှင်ဖြစ်သည်ဟန်နီဤအမွာအမနှစ်ယောက်မှာရုပ်ရည်ချောမောသလောက်ဉာဏ်လဲထက်ကြသည်မိဘများကဲ့သို့ပင်ရည်မှန်းချက်လဲကြည်ကြသည်တက်မိသားစုသည်မင်းဖစ်မြို့တွင်အထင်ရှားဆုံးမိသားစုတစ်ခုဖြစ်သည်။သ
Tu amari, atat chau ne ayu eshi do ma, hani ga, lu lo ga to yao la di. Hani ga, malu jin be, ya le kali be. Tu ami ga, me sui rui go, pyo da di. Jama ga, go wong pi chin ne. Dabi me, fra ga, long wa gan gwa de. Akku ro, tu sen yin ni ya vi. Amariga kissami me haniga yudi. Turuga nyangong jadi. Haniga do tamame. Turuga gola dami ayuedwe. Saga sabio jadi. Haniga do nanetami ayue yao ma. Saga sabio di. Jenaruga tugu ngadoma lu kojada. Tu apega jibi piyoti. Hani ga mita su de ma, ayo so de be ma li be. Be nga ma li pila li me lo, lo wa ma tinge bu. Hani ga, yo le me so, yo le me cho. Nyat na tue tue, se bin shui yao. Pong man go long go bao ne, ta man yo yi ban xin piye yi. Hani nien pata yue, pyo pa lao di a cheta cheta gara. Tu tu cha cha, cho ta shui miu di amu o ya bin piyati. Do do le, a piang a sai, lu ba ji ma di, tu mi da zu ga, to a yi a dui gu, dan bu ma ta cha. Hani di, ngay zin ga sa yue, mi ba miya ni, a ma miya ji na ao, a loon lo bi jin di. Turuga tugu chisi jindi. Dodo achi anita pye yi. Miba miya ma alo kisa pye pi niti. Amma miya ga ala piang buwe ni skola shi yashi yi adwe alo miya ni cha yi. Hani apu bozo ra ga ro alo ame shata chen pye yi. Tumi da zu ga ti yue pye si. Mati bai niin pisi, hanni ii, na shayin to tingye ziku, panti kera gara di cha di. Atatan chan duin, hanni gu, apho me ka chi de hu kho cha di. Tu di, chan ka bwe miya ni pati miya gu, di yao te da di. Tu wita na gu, lume miin ao, apyong niin pong di. Tu da ba ii, biya shui mu gu, Mati kai si jian to jiao, pye yi. Zhang duin, bop yu la a pye song gang li dui ga, tu ama rui gu, ee ma la kho toa cha di. Tu a ka tu di, ee kante win bi, sa gu da, pi jen ni do di. Bi ro, mungu mi ao, an jay kan di. Sen ni, di ning nui ni miya ni, zhang bai yen miya duin. Hani di, mong po pasan ya ao, kali ting di. Tu ga, kali chit di. Kali rui ga le, tu gu chit cha di. Tu di, alo mishi do akha, miu de xiao le di. Asu jo, Elvis Presley ni taing ke di, Grislin chung tu toa le di. Negro jazz gita bwe miya gu, toa di. Amiu ta piya dai ni, Nga bia dai miya tu toa di. Tu di, miye dan apho me, athi jan pshin ni yi. Tu bo wa di, dan ne duin, aji aje piang ne toa le mi so da go, tu loong wa matui mi ghe chi. Han ni ne atan tu, ming li dui a loong lu lu, atue go si tha cha di. Chang ma le, ti kai sa be. Turo dudui, miyin sheyi, pyo ni da cha di. Han ni ma, a cha se pien, na thao ni mi di. Tu dkha ma ma khan sa bu do, khan sa mu dkhu di, tu yin te duin, pi na la di. Nga gu cha ro, dwe me lu di yao ma, ma shi ba la no. Tau cha ni di nya duin, chao ka bwe tu, han ni toa di. Dachadu dwi, dabyo daba ka nisin,
Tu ga da dang duin, di yao te, tan ji ni di. Tu a kai, jang po lo a tin gong sao, roja ma dan yao la bi. Han ni ne tu go tu, me set di. Tu a yen ne ne, mu ne di. Me sui pi a te ma a ni ne, a bien sai ma, da ku ku jui bi a zi la. Ma dan ga, pe ko di. But a ma duin, Hani ga han sao mi nien di di. Do do le, ma dan ga, me ya ma ga, a din ko de pin. Na so no, a lu lu ma, ba jin jin pin di di, Hani ga, la kan la yi. To ni ma sa yu, Hani di. But a ma zong a pi, yao ja ga li, dwe po gu, ya shi ke di. To a chi ma sa yu, Hani yi ba wa le, Longwa, yang le toa ke yi. Tu di, tu gu la chen ke di, yao cha li dai ne, dwe la di. Go go go, a yong ji longa, a ten le, a long, ye la yi. Tu yi, longa, ye ye mu gu, mi ba miya ne, a ma miya ga bin, me yong nai ao, an o ni cha yi. Honey, the tinta pata drain, a lon yandy. A dandy sammy puegi drain, jabu di chanity. Do a chinny go, di doja, honey, the a dambine tinta sia, Mr. Jensen si, doa yue, do a pico, din yaddy. Lubioji, tinta sia, di, honey, e, shed din do, and you a kaya, new queen drain. The cheat ne, ye little dee. Honey lay, Sammy boy, only dee. Golly yaw dolly, honey dee, alone so she daddy. The down long dream, popula a piso, down do, jenny dee. The nidwin, yaza sighing, do a pig up, yaw dee. The me, my jacking, down beat on me. And I gave away, ye man jago, some pier port a chain yaw be. Balo me, lo, say good hardly. The me, do not you see a malo me, pepe? Hey, see a woman of hula. Melochi mu, pepe? The me got, deaf me dazu in the yaw. See bin ya line lying, see a woman me, piame. Pico, piame, benele. See a woman lo mem hola. Okay, look by me, Pippi. The gate all, honey ga, do not you be, loaching that a man. Do ga, luna rego, busu chindy. Dear loga, say the na ne, what an abalin, ba ma maka. See, I want a lo jado, kale kati. Lure e, a dashing ye gole, da won you yaddy. Do dole. Tu ga, a pi, say my sama da pi ao, malochin. The me ga, deaf me da su in the yaw. See, I won't pickle piame. Honey, e, golly, sammy boy, yamaga, say down de yan, a sim me. Do dole, do a piga, a sim me di. Do a pity, the next e be ne, not be mew, say down do. But sundry and yaji, lugetty. The nedwin through the golly jang oji, tauta, chin bia sin ne, twatweety. Mr. Def a cooney down ole, chitten ne, cooney yama bobya. Dabby may, a sound of bomb you be, general quim you name me. Chowla jalo ma, do a nene, a ye a chim me and all, janga, twaya mabe. Di si si lun gong ma re dao da. Jino da mi ga le, dao da an o ya lao aung lo piya ba le me. Tu piyo ra, da ghe le man yi. Hani di, not vi miyo shi, tu a pe yi me sui, te ka ro ya, dao glef lip dan yi e ma ne yue, si chao da ya di. Lip dan di, a ta chao se jo bi. Tu mei ma ga tu te se ne nghe di. Hani yao la ro,
lip danga along one da e. Do she need a do ain't all the gay go tidigi ha pilara bed ali? Lip danga to me mago, beauty. To me magado, emelo, emelo. Honey, the sit down doing. The dainty, the swimming to me, pinny. A to the pin, see I won't do it name. Blue ballet, way be. A quang gong you need the who. We pan canny yaddy. Dodo, honey, gado. Badoo, bab yaw, yaw. Long warm a moo. Do mooraga. That need a dan. My man, that poor way, pity. That lay a man that e. Honey, the dogla lift and e ain't doing a two a ye be canny ya e. Lift and e may maga e said the a tatty. Lingo a mielu lu a bishanity. Honey ga nyanyoti. You yati. Toiletty. The name and edwin. Yima ain't toiletty. Mrs. Lipton. Yet do do ne, you de yep, yan yaw laddy. A can de gaga, mapwindy. Mrs. Lipdanga, de gago, swept when lighty. Do yaw jane, honey do go. A yat edwin, babin, do yaddy. Do de, ba ma, mapyobe. De ya can yaw go. Sing sing ji, yat ji ne. To now. Chagane, letter lagady. Now, Nana, ye can't a jardin. Mr. Lip Dandy. Gago down there nigh. Do go do, that dee do I. Yo ne, long jong ye moo, yow labby. Mrs. Lip Dan ah, me mien song sandy. Beedle, honey nain, dreedy. Jodoga, me tassel gong de cargo, Lisa de anine. Mr. Lipton, yet, this old mugo. A down shammy yade. Go go go, that the moo up here, saying to a light day. Dabby may, me and the nero. Dim yoga. Yan name the miam, yam yam, tatwasi jenny. Edo pin, honey dee. North V, sit down ma. Tao ji, tau da, jim be as in e. A two talk hand chapin. San Francisco mew. Imbagidro, say yon jito, yaw la ketin, pye. Pish a po, kala yandiyadi, a day bay, gimme nidi. A sale mishi, a song le mishi, pye ne. Ne ne nyadi, kaya mega, da kuma, a cha da kudo, see myo kupyao nidi. Say yon dida, tu ma e, bawa pye. A bien logadi, we lan singado, gabada ku pinne e. Christmas wedo, yaw ladi. Nitte sadindi. A bien logadri, mirigan dedriga, guwego, ira lemma, get in be lady. Alfred tama, padre ma, majaya. Do a mago lo mi be soda, do nanda ya ba lame. Tu ngasi pian la ma ba. Pech ni han ni do ga ka atwa so yin ni cha di. Ka di a li chen cha la di. Se nyin ni bong le ya di. Tu di saka pyo ni yin ma le ni chong chong pi la yi. Tu si go be ga ma ma di pong le khana khana la di. Ponsa biro, tu e apu yoga, po yue tita la e. Main below pinida lake, eh? Peshka, me di. Mingo, do below kine sora, minti bade. Pitana shi in pioba, do kuni biazi. Jesu de mare, tangeje, eh? Tabi me, ngapitanaga, mino le, makuni na mabu. Wee ye, pitana pinide. Honey, an ardent waddy. Minga, pa drum willu ni lule. Be ma lemma dwabu. Pa ma lemma webu. Do
ငါ့အတွက်မလိုပါဘူးငါ့မောင်လေးအတွက်ပါ तू ကဆန်ဖရန်စစ္စကိုမှာနေလို့လားပေ့ချ်ကမေးသည်မနေပါဘူး तू ကအရှိတ်ဘက်မှာနေတာ death trip မှာတနေ့ကျသူ့ကိုမင်းတို့တွေ့ရမှာပါတွေ့ကျင်ပါတယ်ဒါနဲ့ तू ကဘာလုပ်သလဲစီးပွားရေးသမားဆိုပါတော့တက်ကခဝါဝါဖြည်သည်ခုတလောသူကန်နေနေတယ်ဒါပေမဲ့မိုက်ကပြန်ထောင်လာမှာပါသူကအဲ့ဒါလိုပဲအမြဲတမ်းဖြစ်တတ်တယ်ဖယားတကြားမှပြီးငါပြောသလိုဖြစ်ပါစေဒေါက်တာဟယ်ရီဘိုးမင်းသည်အိုင်အိုဝါပြည်နယ်မှပြောင်းလာသူဖြစ်သည်သူသည်ပျော့ပျော့ရွှင်ရွှင်နေတတ်သည်လူတိုင်းနှင့်ခင်ခင်မင်မင်ပေါင်းသင်းဆက်ဆံတတ်ပြီးမကြာခဏလဲဧကံကျွေးမွေးတတ်သူဖြစ်၏။တနေ့တွင်သူကပေ့ချ်ကိုပြောသည်ကျွန်တော်မနေ့ပြန်ညမှာပါတီပွဲကလေးတစ်ပွဲလုပ်ချင်လို့ခမည်းတော်တငယ်ချင်း၃ယောက်အားရင်ဆက်ဆက်လာစေချင်တယ်ပြောစရာကောင်းပါပါကောင်းပါတယ်ကျမတို့ဘာယူခဲ့ရမလဲ။ဘာမှယူလာစရာမလိုဘူး။ကျွန်တော်တိုက်ခန်းကလေးထဲမှာအဆုံရှိတယ်။ဘုံမင်းဤတိုက်ခန်းကလေးမှာတီးတန့်ခန်းဆယ်ခန်းရှိသည့်ဇိမ်ခန်းတိုက်ခန်းကြီးဖြစ်နေသည်။ရှေးဟောင်းပရိဘောဂများပြည့်နေ၏။အမျိုးသမီး၃ယောက်တို့ရှောက်ဝင်လာပြီးအံ့အားကြီးတင့်နေကြသည်။ဖယားကြီးကကကရေရွတ်လိုက်သည်ဒါရီအားလုံးဘယ်လိုရလာတာများပါလဲလိမ္မာတဲ့အဖေကိုရခဲ့တာကျွန်တော်သိပြီးကံကောင်းတယ်ဗျာသူ့မှာရှိသမျှပတ်စံတွေကျွန်တော်ကိုပေးခဲ့တာရှင်တခြားဘာလုပ်သေးသလဲကကကဆက်ဆုလိုက်၏ဘုံမင်းကပြုံးပြီးကျွန်တော်ကဆောင်ဝင်လို့ရတာကိုပဲသဘောကျတယ်ပါတီပွဲတွင်စားစရာတွေလည်းလိုလေသေးမရှိအရှံပဲစားတော့ရင်ရောက်တဲ့ရာရာစကားဖောင်ဖွဲရတာပျော်စရာလည်းကောင်းသည်ကြံခါနေကြတော့ပေ့ချ်ကဘယ်လိုကျေးဇူးတင်ရမှန်းတော့မသိတော့ဘူးမသိရင်လည်းတင်းမနေပါနဲ့တော့ဒါနဲ့ခမရတို့စနေနေ့အားသလားအားတယ်ကျွန်တော်မှာဆက်လီကလေးရှိတယ်အပျော်စီးထွက်ကြရအောင်သိကောင်းပါရှင်ဟယ်ရီဘိုးမင်းဤလှေကလေးမှာပေ90ရှိအကောင်းစားမော်တော်ပုတ်ကလေးဖြစ်သည်ကျိုးဆိုပါတယ်ဘိုးမင်းကလှမ်းပြောသည်လာပါတက်ကြပါလှေပေါ်ရောက်တော့ပေ့ချ်ကပြောသည်လှေကလေးကတိတ်လှတာပဲနော်သူတို့သည်ပင်လယ်အော်အတွင်လှစ်ပတ်ပြီး၃နာရီကြာစီးကြသည်နေကြီးပွင့်ပြီးနှွေးထွေးသည့်နေဖြည့်၍ជីနူးเสียကောင်းလာ၏အမျိုးသမီးဆရာဝန်၃ယောက်အဖို့ရက်သက်တစ်ပတ်ပေါင်းများစွာအတွင်ယခုအချိန်သည်ပထမဦးဆုံးအပန်းဖြေရသည့်အကျင်ဖြစ်၏သူတို့သည်နတ်သမီးကျုံအနီးတွင်ကြောက်ချပြီးနေ့လယ်စာစားကြသည်ကက်ကပြောသည်ဒါမှတကယ်ဘဝပဲကန်းကိုပြန်မတက်ပါနဲ့တော့သိကောင်းတဲ့စိတ်ကူးပဲဟန်နီကထောက်ခံသည်သူတို့သည်လောလောဆယ်တွင်ပျော်စရာကောင်းလာသည့်ဒုက္ခပုံကလေးတစ်ခုတို့ရောက်နေသလိုတကယ်ပင်ခံစားကြရ၏စိတ်ကန်းကိုပြန်တက်တော့ပေ့ချ်ကပြောသည်ဘလောက်အထိပျော်မိတယ်ဆိုတာပြောတောင်မပြောတတ်တော့ပါဘူးကြားရတဲ့စကားအတွက်ကျွန်တော်လည်းအယံပျော်မိပါတယ်ဗျာသူကပေ့ချ်ဤလက်ကိုအသာပုတ်ပြီးနောက်ထပ်ပြန်ထွက်ကြရအောင်ဘယ်အချိန်မဲ့ဖြစ်ဖြစ်ပေါ်ခမည်းတော်၃ယောက်စလုံးကိုအမြဲတမ်းကြိုးစိုးနေပါတယ်။က
ချစ်စရာကောင်းလိုက်တဲ့လူရဲ့ page ကတွေးမိ။ Honey ကတားဖွားဆောင်တွင်လုတ်ကန်ရသည်ကိုနှစ်သက်သည်။တားဖွားဆောင်သည်မျောလင့်ချက်အသည့်နှင့်ဘဝတည်တို့ဖြင့်ခြုံလွမ်းနေသည်။မွေးဖွားလာသည်ခလေးငယ်ဤမိဘနှစ်ပါးတို့ဝမ်းသာပျော်ရွှင်ကြရသလိုဆရာဝန်နှင့်သူနာပြုတွေလည်းကြည်နူးဝမ်းသာဖြစ်ကြရ၏။တာဦးမိခင်တွေကစိတ်အားထက်သန်ပြီးစိုးရိမ်နေကြသည်။ဝါရင့်မိခင်တွေကတော့မဆောင်နိုင်အောင်စိတ်ဆောနေကြ၏။မွေးခါနီးမိခင်တယောက်ကဟန်နီကိုပြောသည်။ဖျားသခင်ကျေးဇူးပါပဲ။ကျမခြေပြားကလေးတွေကိုကျမပြန်မြင်ရတော့မယ်တကယ်လို့ page တာ diary နေ့စဉ်မှတ်တမ်းစောင့်ခဲ့မယ်ဆိုရင်ဩဂုတ်လ15ရက်နေ့ကိုအမှတ်တရနေ့အဖြစ်ရေးမှတ်လိမ့်မည်ထိုနေ့သည်သူ့ဘဝထဲသို့ဂျင်မီဖို့ဝင်ရောက်လာသည့်နေ့ဖြစ်၏ဂျင်မီကဆေးရုံအကူဝန်တန်းအမြဲတမ်းပြုံးပြီးအမြဲတမ်းရွှင်နေသည်လူပုံကပိန်သေးသည်18နှစ်အရွယ်လောက်ထင်ရသည်တို့ပေမဲ့သူ့အသက်က25နှစ်ရှိပြီသူသည်ဆေးရုံထဲတွင်မြူးရွှင်စွာဖြင့်အမြဲတမ်းဖြက်ဖြက်လက်လက်ကူလူသွားလာနေသည်သူ့အဖို့ပူပန်စရာဆို၍အလင်းမရှိသည့်ပုံမျိုးသူကလူတိုင်းကိုကူညီသည်သူ့မှာအဆင့်အတန်းခွဲခြားမှုမရှိဆရာဝန်သူနာပြုအကူဝန်တန်းအားလုံးကိုအတူတူပဲဆက်ဆံသည်ဂျင်မီကရည်စရာလဲပြောတတ်၏တကူလုံးကြောက်ပတ်တီးစီးထားတဲ့လူနာတယောက်အကြောင်းကြားဘူးသလားသူနဲ့ဘေးချင်းတက်ကတဲ့ကလူနာကဘာလို့လို့တလဲလို့သူ့ကိုမေးတယ်။ Empire State အဆောက်အအုံမှာပြတင်းပေါက်တန့်ရှင်းရေးသမားလုပ်တယ်လို့သူကပြန်ပြေတယ်။တခြားလူနာကအဲ့ဒီတော့ခမည်းအလုတ်ကဘဲတော့ထွက်လိုက်တလဲလို့ထက်မေးတော့သူကအဆောက်အအုံတဝက်ကပြုတ်ကျတဲ့အချိန်မှလို့ပြန်ပြောလိုက်တဲ့။ရင်းတို့ပြောပြီးနောက်ဂျင်မီသည်အပြုံးမျက်နှာဖြင့်တယောက်ယောက်ကိုကူညီရန်ရှောက်ထွက်သွားတတ်၏သူက page ကိုအလွန်ခင်သည်ကျွန်တော်လဲတနေ့မှာဆရာဝန်ဖြစ်မလာဘူးလို့မပြောနိုင်ဘူးကျွန်တော်ကဒေါက်တာတို့ကိုသိပ်ပြီးအားကြတာသူက page အတွက်တကြားလုံးနှင့်ပုံသွင်းအယုတ်ကလေးတွေစသည်ဖြင့်လက်ဆောင်ကလေးတွေမကြာခဏယူလာတတ်သည်လက်ဆောင်တစ်ခုပေးရင်ရည်စရာတစ်ခုလည်းအမြဲတမ်းပြောတတ်၏ဟူစတန်မြို့ထဲမှာလူတယောက်ကလမ်းလျှောက်လာတဲ့အခြားလူတယောက်ကိုဆေးရုံကိုသွားတဲ့အနီးဆုံးလမ်းဘာလမ်းလဲလို့မေးတယ်ဟိုလူကဘာပြန်ပြောလိုက်သလဲဆိုတော့တက်ဆက်ပြည်နယ်အကြောင်းတစ်ခုခုမကောင်းပြောလိုက်ပါတဲ့ဂျင်မီသည်စေးယုံတို့ page နဲ့အတူတူရောက်သည်သူက page ကိုမော်တော်ဆိုင်ကယ်နဲ့တင်ခေါ်လာသည်လူနာကမေးတယ်ကျွန်တော်ခွဲစိတ်မှုကအန္တရာယ်ရှိသလားတဲ့အဲ့ဒီတော့ဆရာဝန်ကပြန်ပြောလိုက်တယ်ဟင်အင်းဒေါ်လာ200ဆိုရင်အန္တရာယ်မရှိပါဘူးတဲ့ထို့နောက်သူလှည့်ထွက်သွား၏ကဲ့ဤအပုတ်နဲ့တွင်တော်တော်ထွက်လာသည်ကဲ့နှင့်မတွဲဘူးသည့်ဆရာဝန်မရှိဟူ၍ပင်ပြောလာကြသည်အဆုံးပြောရလျင်ကဲ့အကြောင်းသိ၍တချို့လူနာယောက်ျားတွေကလည်းကဲ့ကိုရှိတဲ့တဲ့ဖြင့်ကတိကပါဆလာကြသည်သူ့အကြောင်းမကောင်းသတင်းတွေဘလောက်ပင်ထွက်ထွက်ကဲ့ကတော့အပြုံးမပြတ်ခက်တီတီဖြင့်အခွင့်သာလျင်သာသလိုလူတိုင်းနှင့်တွဲနေစေ။နားစင်အားပေးခဲ့ကြတာအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။ကျမတို့
အပိုင်း 10 မှာပြန်လည်ဆုံတွေ့ကြမယ်နော်။